အားလုံးပဲမင်္ဂလာပါဒီတစ်ခါတော့ slide master ကိုအသုံးပြုပြီးတော့ကျွန်တော်ရဲ့ header နဲ့ footer တွေကို format အားလုံးကိုဒီ format တစ်ခုတည်းနဲ့ slide တွေအားလုံးတစ်ခါတည်းပြောင်းအောင်လုပ်တဲ့နည်းလေးကိုကျွန်တော်ရှင်းပြချင်ပါတယ်ပို့ပြီးတော့ထင်သာမြင်သာဖြစ်တော့ကျွန်တော် new slide တစ်ခုယူလိုက်မယ်ပေါ့နော် new slide ယူပြီးတော့ကျွန်တော် slide အများကြီးရှိတယ်ဆိုကြပါစို့ဒီမှာကျွန်တော်အစမ်းအဖြစ် slide တွေအများကြီးရှိတယ်လို့ဆိုကြပါစို့နော်ဆိုတော့ slide 10ခုရှိတယ်ဆိုကြပါစို့နော်ဆိုတော့ insert နဲ့ကျွန်တော် header and footer ကိုထည့်ခဲ့ပါတော့ဒီမှာ slide number ထည့်မယ် footer ကို series create by Salai Kyaw ဆိုပြီးတော့ထည့်လိုက်ပါတယ် don't show ပဲလုပ်လိုက်တော့မယ် title လို့မထားတော့ပါဘူး apply all ဆိုရင်ဒီကောင်က title တစ်ခုဖြစ်နေလို့ထင်တယ်နော်ခုနကတော့ကျွန်တော်လည်းထပ်ပြင်လိုက်မယ်insert ထဲကနေ header and footer apply all ပါနော်ဆိုတော့ဒီကောင်ကဒီဟိုဖြစ်နေလို့ပေါ့နော်ဒီ header ဖြစ်နေလို့ပါဒီ title ဖြစ်နေလို့ပေါ့နော်တစ်ချက်ပြတ်လိုက်မယ်ကျွန်တော်တို့ခုနကတော့ new ယူတော့ကဒီမှာ title slide ဆိုပြီးတော့နောက်တစ်ခါယူမိတာပေါ့နော်အဲ့ဒါကြောင့်မပါတာပါကျွန်တော်တို့ select ဒီလောက်ထားတာပေါ့နော်အဲ့ဒါကြောင့်မပါတာပါဆိုတော့ဒီကောင်ကိုကျွန်တော်တို့ font size တွေပြင်ချင်တယ်ဒီကောင်လေးသေးနေတာတို့မှုန်နေတာတို့အမျိုးပြင်ချင်ရင်ဘယ်လိုပြင်မလဲဒီကနေတိတ်ပြီးတော့ပြင်လို့ရပါတယ်ပြင်လို့ရတယ်ပေါ့နော်ဒီကနေကျွန်တော်font size လေးကိုနည်းနည်းကြည့်အောင်လုပ်ကြည့်လိုက်မယ်16လောက်ထားကြည့်မယ်ပေါ့နော်အဲ့လိုပြင်လို့ရတယ်ဒါပေမဲ့ slide အားလုံးကိုကျွန်တော်တို့ slide ဒီ select လုပ်ပြီးတော့တစ်ခုချင်းစီပြင်ရင်အချိန်တွေအရန်ကြာပါတယ်ပြီးတော့ကျွန်တော် slide ထဲမှာ slide 3ခု slide 30ရှိရင်လည်းရှိမယ်50ရှိရင်လည်းရှိမယ်အမျိုးအများကြီးကိုလိုက်ပြင်ဖို့မလွယ်တဲ့အတွက်ကြောင့်မလုပ်လို့မှာလဲပေါ့နော်ဘယ်လိုလုပ်မှာလဲအလွယ်နည်းနဲ့လုပ်လို့ရပါတယ်ဆိုတော့ view ထဲကနေ master slide ဆိုတာရှိပါတယ် master slide ထဲကနေကျွန်တော်တို့အပေါ်သွားမယ်ဒါဆိုရင်1ပေါ့နော်ဒီကောင်ကတော့ master slide ဒီ title ပေါ့နော်ပြီးရင်ဒီကောင်တော့ sub ဒီ slide ပေါ့နော် sub slide တွေအကွဲတွေပါအဲ့တော့ဒီအပေါ်ဆုံးကိုပြင်လိုက်ရုံနဲ့ကျွန်တော်တို့အားလုံးကိုပြောင်းနိုင်ပါတယ်ဒီကောင်ကို select ဆိုကြပါစို့ကျွန်တော်တို့ master slide မှာရှိတယ်ပေါ့နော်ဒီ master slide ထဲမှာဝင်နေပါမယ်ပြီးတော့ကျွန်တော်တို့တခုခုပြင်ချင်ဒီထဲကိုနှိပ်လိုက်ပါနှိပ်ပြီးတော့ကျွန်တော် home ထဲကနေfontပြောင်းလိုက်ပြီပေါ့နော် font ပြောင်းပြီးတော့ကျွန်တော် font size ကိုလည်း14နဲ့ပြောင်းလိုက်မယ်ဗျ14ဒီကောင်ကိုလည်းဒီကောင်လည်း font နဲ့ပြောင်းလိုက်မယ်မှာလည်း14နဲ့ကျွန်တော်ပြောင်းလိုက်မယ်sorry ပါအဆွင်ပြောင်းသွားပြီပေါ့နော်ဒီကောင်လေးကိုလည်းကျွန်တော်တို့ပြောင်းကြည့်လိုက်မယ်ပြီးရင် font ကိုလည်း14လို့ပြောင်းကြည့်လိုက်မယ်အရှင်ကျွန်တော်တို့ပြောင်းသွားလားအားလုံးပြောင်းသွားလားဆိုတာကြည့်ချင်ရင် master slide ထဲကိုပြန်သွားရမှာဖြစ်ပါတယ်ပြီးရင် close master view ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်အားလုံးကိုပြောင်းသွားမှာเนาะကိုပြင်ချင်တယ်လို့အားလုံးကိုပြင်လို့ရတယ်ပြီးတော့နောက်တစ်ခါတော့တက်လက်စာနဲ့ကျွန်တော် view ထဲကနေ master slide ထဲကိုထည့်ချင်တယ်ဆိုတော့ကျွန်တော်တို့ presentation လုပ်တဲ့အချိန်မှာ company logo တို့ကိုယ့်ရဲ့ logo အမှတ်တံဆိပ်ကိုအားလုံးကိုဒီ slide ဒီအားလုံးမှာထည့်ချင် master slide မှာထည့်ပြီးတော့လုပ်လို့ရတယ်ပေါ့နော်ဆိုတော့ insert လုပ်ကြည့်မယ်ကိုယ့်ရဲ့ picture ပေါ့နော် chart နဲ့ကိုယ့်ရဲ့ company logo တစ်ခုခုပေါ့နော်တောင်လေးကိုထည့်ချင်ရင်တစ်ခုထဲမှာထည့်ရုံနဲ့သူကအားလုံးကိုမြင်တွေ့ရတာပေါ့နော်အားလုံးကိုမြင်တွေ့ရတယ်ဒီမှာလည်းမြင်ရတယ်ဒီမှာလည်းမြင်ရတယ်အားလုံးကိုမြင်ရပါတယ်ဆိုတော့ဒီလက်စာထဲကျွန်တော်ဒီကောင်လေးကိုနည်းနည်းသိခိုင်းပြီးတော့ဒီ create by SalaiKyaw ဆိုတဲ့
နေရာလေးကို footer နေရာကိုဒီကောင်လေးမှာအစားထိုးလိုက်မယ်ပေါ့နော်ဒီကောင်လေးကို select လုပ်ပါပြီးရင် format ထဲကနေ picture layout နေရာမှာကျွန်တော်ဒီကောင်လေးကိုထားလိုက်ပြီဗျတော့ဒီနေရာမှာ create by SalaiKyaw ဆိုပြီးရေးချလိုက်မယ်အဆိုရင်သေးနေတယ်ဆိုတော့အစင်မပြေဘူးเนาะအစင်မပြေကျွန်တော်ဘယ်လိုလုပ်မှာလဲဒီကောင် group လုပ်ထားတာကိုungroup လုပ်လိုက်မယ်ဗျ ungroup လုပ်လိုက်မယ်ဆိုရင်နည်းနည်းလေးချဲ့လိုက်မယ်เนาะဒီကိုနည်းနည်းချဲ့လိုက်မယ်နည်းနည်းချဲ့ပြီးတော့အမှဒီကောင်လေးကို select လုပ်ပါအထက်ဟာလေးကို select လုပ်ရပါမယ်တော့နည်းနည်းလေးဆွဲလိုက်ပါဒီဖက်ကိုဆွဲလိုက်ပါပြီးရင်ဒီကောင်ပုံလေးကိုလည်းဒီဖက်နည်းနည်းတိုးလိုက်ပါเนาะဆိုတော့အရန်ကြီးနဲ့အရန်များနေပြီမလှတော့ဘူးမလှတော့ရင်ဒီကောင်လည်းနည်းနည်းပူကြည့်ခိုင်းလို့ရတယ်ပေါ့နော်ရှစ်ပူနှိပ်ပြီးတော့လုပ်လို့ရပါတယ်ဆိုတော့အရန်တူနေတယ်ပေါ့နော်တူနေခြင်းအားလုံးကိုselect လုပ်ပြီးတော့group ပြန်လုပ်လိုက်မယ်ဒါဆိုရင် group ပြန်လုပ်ပြီးတော့เนาะ group လုပ်ပြီးပြီဆိုရင် ship ကိုနှိပ်ပြီးတော့နည်းနည်းလေးကြီးခိုင်းလိုက်မယ်ဗျအဲ့လိုလေးနည်းနည်းကြီးခိုင်းလိုက်မယ်ပြီးရင်ကျွန်တော်အထဲမှာစာရိုက်ကြည့်လိုက်မယ် create by SalaiKyaw ဆိုပြီးတော့ရေးလိုက်ပါတယ်ဒီကောင်ကျွန်တော်နည်းနည်းလေးချဲလိုက်မယ်ချဲလိုက်ပြီးတော့ font လေးနည်းနည်းပြောင်းလိုက်မယ်เนาะ font ပြောင်းပြီးတော့အမှ14လောက်ထားကြည့်ရမလားအဆင်ပြေမလားဆိုရင်ဆိုတော့အားလုံးကို select လုပ်ပြီးတော့ဒီကောင်ကို right ဘက်မှာကတ်ခိုင်းလိုက်မယ်ကတ်ခိုင်းပြီးတော့ကြည့်လိုက်မယ်ပေါ့နော်အဲ့တော့အဆင်ပြေလားဆိုတော့ဒီကနေဒီကောင်နဲ့ကွက်တိချိန်ရင်တော့နည်းနည်းလေးတိုးလိုက်ပေါ့နော်အဲ့လိုလေးနည်းနည်းတိုးလိုက်ပါတော့ဒီကောင်ကိုထပ်ဘောလေးနည်းနည်းတင်လိုက်မယ်အဲ့ဆိုကြည့်ကောင်းသွားပါပြီနည်းနည်းလေးကြည့်ကောင်းသွားပြီပေါ့နော်အဲ့တော့ဒီကောင်ကိုဆိုတော့ ungroup format ထဲကနေကျွန်တော်တို့နည်းနည်းလေးပြင်အောင်နည်းနည်းလေးပေါ်လွင်ထားအောင်ပေါ့နော်ပေါ်လွင်ထားအောင်ကျွန်တော်တို့အောင်လေးထားလိုက်ပြီဗျဒီကောင်လေးထားပြီးတော့line ကိုနည်းနည်းလေးကြီးခိုင်းရင်လာမလားတစ်ချက်လောက်ကြီးနိုင်ပြီနော်ဆိုတော့ effect နေရာမှာဒီကောင်လေးကိုဘယ်ကောင်လေးရွေးကောင်းမလဲကောင်လေးရွေးချလိုက်မယ်နော်ပြီးတော့ဒီနေရာမှာလည်းကျွန်တော်တို့outline shape ကိုဒီ shape effect ကိုကျွန်တော်တို့ below bevel ပေါ့နော်ဒီကောင်လေးကိုကျွန်တော်ဒါလေးကိုပြောင်းလိုက်မယ်ဗျဆိုတော့နည်းနည်းလေးလှလာပြီပေါ့နော်အဲ့လိုလေးပြောင်းပြီးတော့ဒီနေရာလေးမှာကျွန်တော်ဖြတ်လို့ရတယ်ဖြတ်လိုက်မယ်အဲ့တော့ဒီကောင်လေးကိုအစားထိုးလိုက်မယ်အစားထိုးလိုက်ပြီဆိုတော့နည်းနည်းလေးပုံသွားအောင်ကျွန်တော်တို့edit လုပ်ချင်အောင်sorry ပါဒါဆိုရင်ကျွန်တော်တို့ပြောင်းသွားပြီပေါ့နော်ဒါဆိုရင်ပြောင်းသွားပါပြီဒီကောင်ကိုကျွန်တော်နည်းလေးအောက်နည်းနည်းလေးချလိုက်မယ်ဆိုတော့ master view ကိုပြန်သွားလိုက်master slide ကိုပြန်သွားလိုက်မယ်ဒါဆိုရင်ကျွန်တော်ဒါဖြတ်ခဲ့သေးဘူးပေါ့နော်ဒါလေးဖြတ်လိုက်မယ်ဖြတ်လိုက်ပြီးတော့ sorry ပါ nextဒီကောင်ကိုကျွန်တော်နည်းနည်းလေးအောက်ကိုရွှေ့ချအောင်အဲ့လိုလေးပေါ့နော်အဲ့တော့ခုကြီးထပ်နေတယ်လို့ခံစားရတယ်ဟောသေးလို့ပါ view သေးလို့ view သေးသွားလို့အဲ့လိုဖြစ်တာပေါ့နော် view သွားလို့အဲ့လို view သေးသွားလို့အဲ့လိုထင်နေရတာပေါ့နော်ဆိုတော့ဒီကောင်ကိုကျွန်တော်တို့ transparency ဖြုတ်ခြင်း format ထဲကနေ format ထဲနေဘယ်နာနေလို့မလဲဆိုတော့မဟုတ်ရ
that's an outline ကောကျွန်တော်ပဲအောင်လေးထားမလဲဒီအရောင်ထင်းလွင်နဲ့မလှဘူးပေါ့နော်အမ more fill color မဟုတ်ဘဲနဲ့ transparency ကို short ချင်တာပဲနေ short လဲဆိုတော့ကျွန်တော်ဒီ shape ကိုကျွန်တော် transparency နည်းနည်း short လိုက်မယ်နော်ဒီကနေ down arrow လေးကိုနှိပ်လိုက်မယ်ဆိုရင်ဒီမှာ shape format လေးကြာလာပါတယ်အဲ့မှာကျွန်တော် transparency ဆိုတာရှိပါတယ် transparency ကိုကျွန်တော်နည်းနည်း short လိုက်ပြီဗျအရန်ထင်းလွင်နေကျွန်တော်ဒီ footer တခုဖြစ်တဲ့အတွက်ကြောင့်အရန်ကိုထင်းလွင်လည်းမလှဘူးပေါ့နော်အကောင်ကို select လုပ်လိုက်မယ်ပြီးရင် start layer မှာtransparency ပဲမှာလဲ transparency ကိုနည်းနည်းလေး short လိုက်မယ်ဗျshort လိုက်မယ်လည်းချဲလိုက်မယ်နော်ထားလိုက်တော့ဒီလောက်နဲ့ကျွန်တော်ထားလိုက်မယ်ပြီးရင် close ကိုနှိပ်လိုက်မယ်ဆိုရင်ဒီတိုင်းလေးတွေ့ရတာပေါ့နော်ကျွန်တော် PowerPoint slide ထဲမှာ slide တိုင်းမှာတွေ့ရမှာဖြစ်ပါတယ်အဲဆိုရင်ကိုယ့်ရဲ့ company logo တွေကြိုက်တဲ့နေရာမှာ design ထားလို့ရတယ်ပေါ့နော်အဲ့လိုထားလို့ရပါပြီဒါဆိုရင်ဒီ presentation slide တိုင်းမှာအလွယ်တကူနဲ့ထားလို့ရတယ်ပေါ့နော်the slide ချင်းစီတိုင်းတို့နေရာမတူတာတို့လည်းဖြစ်တတ်တဲ့အချိန်လည်းကုန်တဲ့အတွက်ကြောင့်ဒီနေ့အတိုင်းအလွယ်တကူလုပ်လို့ရပါတယ်ဆိုတော့အားလုံးနားလည်ကြမယ်လို့မျှော်လင့်ပါတယ်အားလုံးအဆင်ပြေကြပါစေ